အားလုံးမင်္ဂလာပါခင်ဗျာဒီဗီဒီယိုမှာ Telegram ရဲ့ mini app ပေါ်မှာတည်ဆောက်ထားတဲ့ Tap to Earn Tap Bot Game လေးတစ်ခုဖြစ်တဲ့ Bloom ကြောင်းကိုမျှဝေပေးမှာဖြစ်ပါတယ်ခင်ဗျာ Bloom ကအခုမှပေါ်ပါလာတာတော့မဟုတ်ဘူးလောခဲ့တော့ရှေ့၂လခက်၃လခက်က Telegram ရဲ့ mini app ပေါ်မှာပေါ်ပေါက်လာခြင်းပဲဖြစ်ပါတယ်ဆဆထွေချေတော့တည်တဲ့အတိုင်းပါပဲကျွန်တော်အပါဝင်ဘယ်သူမှတော့တည်တည်ကြကြတော့မလောက်ကြဘူးပေါ့နော်ဒါတော့ထုံးစံအတိုင်းပါပဲဆဆထွေချင်းဆိုတော့ဒီကောင်ယုံရလားမယုံရလားသူ့ရဲ့ background ကဘာတွေရှိတာလဲဆိုတော့ကိုကျွန်တော်အနေနဲ့လိုက်ပြီးတော့ကြည့်ရတာမျိုးတွေလေ့လာရတာမျိုးတွေရှိတယ်ပေါ့နော်ဒါပေမဲ့လို့ locket တော့ရေပိုင်းလောက်ကမှဒီ blue ရဲ့ CEO ကိုပေါ့နော်ဒီကိုရီးယားကနေပြီးတော့ဒီပွဲစီစဉ်တဲ့အခါမှာသူ့ကိုဖိတ်ကြားခဲ့တာမျိုးတွေအဲ့ဒီအခါမှာဒီ blue ကနည်းနည်းလေးပေါ်လာတယ်ပေါ့နော်ဒီအခုဒီနေ့မှာဆိုရင်ဒီ Binance Lab ကနေပြီးတော့ဗောနော်ဒီ Blue မှာတော့သူက investment လုပ်တာမျိုးတွေရှိလာပါတယ်အဲဒီအတွက်ကြောင့်မို့ဗောနော်ကျွန်တော်ကဒီ video လေးကိုအခုအာထပ်မံပြီးတော့လုပ်ပေးလိုက်ခြင်းဖြစ်တယ်ရှစ်တခါတော့ကကျွန်တော်လုပ်ခဲ့တယ်ဗောနော် Blue ဒီရှစ်တခါတော့ကလုပ်ခဲ့တော့ကဒီ Blue ပြည့်ဒီ pre market price ကဗောနော်ဘယ်လောက်ထိရှိမှာလဲဆိုတော့ကျွန်တော်ဒီမှာပြထားတယ်ဗောနော် 0.02 ဆိုပြီးတော့ရှိခဲ့တယ်ဒါပေမဲ့ဒီ video တက်ကျွန်တော်ကိုဆောင်းရဲနေအောက်ကနေလာဆဲရတယ်ဗောနော်မင်းဟာဟုတ်ပါမလားရှိပါမလားအဲဒီအမှန် refer ရဲရှာတာဘာညာကွိကွဆောင်းရဲနေအများကြီးပဲလာပြောနေကြတယ်ဆိုတော့ဆဲရင်လည်းဆဲပါစေဗောနော်ထားလိုက်ပါတော့ဆိုတော့အဲ့ဒီမှာမှာဒီ 0.02 ဗောနော်ဒါပေမဲ့ကျွန်တော်ဒီနေ့ဒီ Binance Lab ကနေပြီးတော့သူတင်ခဲ့တယ်ဗောနော်အဲ့တော့တင်ခဲ့တာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ကဒီသူ့ရဲ့ price ကိုပြန်သွားကြည့်တယ်ဗောနော်သူ့ရဲ့ price က Bin X ပေါ်မှာတင်ထားတာဒီတွဲကြောင့်မို့ကျွန်တော် binx.com ဆိုပြီးတော့ bloom ဆိုတော့ဒီတိုင်းလေးရှာကြည့်တယ်ဗောနော်ရှာကြည့်ပြီးွားတော့ဒီထဲမှာလက်တွေကတော့အများကြီးရှိတယ်ဗျာဒီထဲကနေကျွန်တော် bloom ဆိုပြီးတော့ဒါလေးကိုနှိပ်လိုက်တယ်အဲသူ့ရဲ့ officer လိပ်စာလေးဗောနော်ဒါတော့ချင်းမဟုတ်ပါဘူးတဲ့ officer လိပ်စာလေးပါဒီနေရာမှာ brew ဒီ binx.com ရဲ့ pre market price ဗောနော်အဲ့တော့ဒီနေ့သွားကြည့်တဲ့အခါမှာသူ့ရဲ့ price ကဗောနော်အခုလေးရှိမှာဆိုရင်ဒီမှာ last price ကဒီလောက်ထိတောင်သူရောက်သွားခဲ့တယ်ဗောနော် 0.05 ဒါပေမဲ့အခုလေးရှိဈေးကဘယ်လောက်ထိဖြစ်နေတာလဲဆိုတော့ဒီမှာတချို့တွေဆိုလို့ရှိရင် 0.04 အထိတက်လာခဲ့တယ်ဗောနော်ဒီအောက်မှာဆိုလို့ရှိရင် 0.08 ဆက်သဖြင့်ဗောနော်ဒီအောက်မှာလည်းအများကြီးတက်လာပါသေးတယ်ဈေးတွေကတော့ဒီမှာ 0.1 တို့ဆက်သဖြင့်ဗောနော်ဒီမှာတော့အများကြီးမှအများကြီးပါပဲဈေးတွေကတော့ဒီပမာဏအတိုင်းထွက်မှာတော့မဟုတ်ဘူးဒါပေမဲ့သူ့ရဲ့အနည်းဆုံး price ဖြစ်တယ်သူ့ရဲ့အနည်းဆုံး price ကဒီမှာကြည့်လိုက်တဲ့အခါမှာ 0.049 ကသူ့ရဲ့အနည်းဆုံး point ပဲဒါဒီအနည်းဆုံးရရှိမဲ့ point โอเคเนาะ USDT เนาะဒါဒီအနည်းဆုံးရရှိမဲ့ point ကျွန်တော်ဒီ DOS Dog ကလည်းပဲကျွန်တော်တတိထားခဲ့မိပါတယ်ဒီသူ့ရဲ့ pre market price မှာသူဖြစ်တာကဒီဈေးကပေါ့เนาะဘယ်လောက်ဒီဖြစ်တာလဲ 0.001 လာမသိပါဘူးเนาะဒါပါတော့အဲ့လိုပမာဏတွေထွက်ခဲ့တယ်ဖြစ်ခဲ့တယ်ဗောနော pre market price မှာဒါပေမဲ့တကယ်ထွက်လာတော့လည်းပဲဒီဈေးเนี่ยမတိမ်မယိမ်းပါပဲဗောနော်ဒီပမာဏတော့ထွက်လာတယ်အခုဒီမှာဆိုလို့ရှိရင်လည်း 0.04 ဆိုတော့ကျောင်းနေနေအ ਨੇ ဆုံးဗောနော်အ ਨੇ ဆုံးကိုဒီပမာဏအထိခံမှန်းထားလို့တော့ရတယ်ဗျအဲဒါကကျွန်တော်ပြောတာတော့မဟုတ်ပါဘူးဗောနော်သူ့ရဲ့ data အရပြောတာပါအဲဆဲရည်လည်းပဲဆဲကြပါဗောနော်ကျွန်တော်လည်းမတတ်နိုင်ပါဘူးအဲ့တော့ဒါဒီတချို့တော့သူတွေရဲ့ dream ဖြစ်နေတာကိုကျွန်တော်ကရတဲ့လောက် information တွေကိုစုပြီးတော့ပြန်လည်အများဝေပေးခြင်းပဲဖြစ်ပါတယ် attention ရှာတာလည်းမဟုတ်သူတို့ refer ရှာတာလည်းမဟုတ်ပါဘူးအဲ့တော့တချို့တော့သူတွေကအဲ့လိုလေးလာလာပြောကြတယ်ပေါ့နော်အဲ့တော့မလောက်ရသေးတဲ့လူတွေလောက်အောင်ဆိုပြီးတော့ကျွန်တော်က description မှာလက်လေးချတာတော့ refer ချတယ်လို့ဖြစ်ပါတယ်အေးရောအဲထားပါတော့နော်ဘလို့အကြောင်းမျိုးပဲဖြစ်စေကမူအဲ့တော့သူရဲ့ဈေးကဒီလောက်ပမာဏဈေးအထိပေါ့နော်အ ਨੇ ဆုံးအနေနဲ့ကျွန်တော်တို့ဒီတွေ့ထားလို့တော့ရတယ်အဲ့တော့တွေ့ထားတယ်ဆိုပြီးတော့ကိုက blue စလုံးနေတယ်ဆိုရင်ကိုရဲ့ price နဲ့ဒီဈေးနဲ့တော့တော့ပြီးတော့မမြောင်းနဲ့အုပ်ပေါ့နော်ဈေးကဘလို့ဘလောက်ထိဖြစ်လာမှာလဲဆိုတော့ကျွန်တော်လည်းပဲမသိရသေးပါဘူးဘယ်သူမှလည်းမသိသေးဘူးပေါ့နော် okay ဆိုတော့ကျွန်တော်ဒီ blue ကိုဘလို့တုံးမှာလဲပေါ့ဘလို့တုံးမှာလဲဆိုရင်ကျွန်တော်အခုဒီ video ရဲ့ description မှာပဲကျွန်တော် link လေးကိုချထားပေးပါမယ်ပေါ့နော်အဲ့တော့ link လေးကိုချထားပြီးတော့နှိပ်လိုက်ရင်ဒီကောင်လေးပွက်လာပါမယ် Telegram app ရှိရင်တော့ရပါပြီတခြားတော့ Twitter တို့မရှိဘူးဒီနေရာမှာတခုတတိပေးချင်တာကတချို့သောသူတွေမှာဆိုရင်ဒီ Bloom ကအကောက်5 6 9 8 9 10 9 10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 
ဒီအခါမှာဒီလိုမျိုး wallet တွေချိန်တယ်ပဲဆိုပါဆို wallet တွေချိန်တဲ့အခါမှာ Tokiba wallet ကအကောင့်လေးဒီခွဲပြီးတော့ဗောနော် Tokiba wallet တခုဆိုလို့ရှိရင်ရပါပြီတချို့သောသူတွေက Tokiba wallet တခုထဲမှာ blue account က56ခုရှိရင်ရလားဆိုတော့ရပါတယ်ဘာမှမဖြစ်ပါဘူးဒါပေမဲ့ဒီအခု Tokiba app ကဗျာတနည်းအားဖြင့် IP တွေကို tracking မလုပ်ထားဘူးဒါပေမဲ့အခုဒီ Telegram app က IP တွေကို tracking လုပ်ထားပါတော့ device တွေကိုသူက tracking လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ device တူတယ်ဆိုလို့ရှိရင်သူတို့အနေနဲ့ကမှာတော့ဒီ ban တာမျိုးတွေပါညာတော့ဖြစ်နိုင်ပါတယ်ဒီအတွက်ကြောင့်မို့နည်းနည်းလေးသတိထားပြီးတော့သွားပြီးတော့လုပ်ကြပါပေါ့နော်ဒါလေးကတော့ဒီ totally do ရဖြစ်နေလို့ကျွန်တော်မျှဝေပေးခြင်းဖြစ်ပါတယ်Tokiba မှာက app က100ပဲဖြစ်နေအဲ wallet ကပေါ့နော် 100 ပဲဖြစ်နေပါစေ100ဖြစ်နေပါစေ account တွေပြောတာကိစ္စမရှိသူက tracker မလိုက်ထားတာဖြစ်တဲ့အတွက်ကြောင့်ဒါပေမဲ့ Telegram app ကတော့ tracker လိုက်ထားတယ်ဆိုတော့ account ပေါ်မှာမူတည်ပြီးတော့ device တွေနဲ့သွားတာဖြစ်တဲ့အတွက်ကြောင့်နည်းနည်းလေးတော့သတိထားလိုက်ပါပေါ့နော် okay ပါဆိုတော့သူရဲ့ price ကဒီလောက် 0.04 လောက်ထိတော့အနည်းဆုံးမန်းထားလို့တော့ရတယ်ပေါ့နော်ဒီဇေယျကညီအောက်ကိုကြားရင်လည်းကြားနိုင်တယ်တိတ်ရင်လည်းပဲတက်နိုင်ပါတယ်ဒါပေမဲ့ကျွန်တော်အထင်အရကတော့တက်မယ်လို့တော့ယူဆတယ်ပေါ့နော် okay အဲ့ဒီမှာblue point တွေကိုများအောင်ဘယ်လိုလုံးရမှာလဲဆိုရင်ဒီ fring ဆိုပြီးတော့ရှိတယ်ပေါ့နော်ဒီမှာ fring ဆိုပြီးတော့ရှိတယ်ဒီအောက်နာလေးမှာ fring ဆိုပြီးတော့ရှိတယ်အဲ့ဒီ fring ဆိုတဲ့ထဲကနေပြီးတော့ invite a fan ဆိုတာလေးကိုနေလိုက်ရဲဒီလိုမျိုး box လေးတက်လာတယ်ဒီလို box လေးတက်လာတဲ့အခါမှာကျွန်တော်နေ copy link ယူပြီးတော့ဗောနော်ကိုယ့်ရဲ့တငငချင်းပဲဖြစ်ဖြစ်ကိုယ့်ရဲ့မိတ်ဆွေပဲဖြစ်ဖြစ်ကိုယ့်ရဲ့အိတ်ကမိသားစုရဲ့ account ကိုပဲဖြစ်ဖြစ်ဖွင့်ပြီးတော့ဗောနော်သူတို့တွေကို invite လုပ်လို့ရတယ်ဒီအခါမှာ blue point တွေကအခုတက်ပို့ပြီးတော့ရရှိလာပါလိမ့်မယ်သူက24နာရီမှာဒီတခါ claim လို့ကြတယ်ဗောနော်ဒီထဲကိုဝင်ပြီးတော့ claim လို့ရတယ်ဒီအခုဒီထဲကိုပဲဝင်သွားလိုက်ဒီ farm ဆိုတဲ့ထဲကိုဝင်သွားပြီးတော့ပဲအပေါ်မှာဘယ်လိုအယောင်လေးတယောင်နဲ့ပေါ့နော်ကျွန်တော်အယောင်လေးကဘာအယောင်လဲဒီစိမ့်နုအယောင်လေးမျိုးဖြစ်နေတယ်ထားပါတော့เนาะဒီအယောင်လေးရှိတယ်ဒီကောင်းကိုသွားပြီးတော့လှုပ်လိုက်လို့တော့ရတယ်ဒါကတော့ကို blue points ကိုပို့ပြီးတော့မြန်မြန်ရစီချင်ရင်ပေါ့เนาะအဲ့လိုမျိုးလှုပ်လို့ရတယ် okay ဆိုတော့ဒါကတော့တချို့သူတွေ invite frame ဘယ်လိုလုပ်ရမလဲဆိုတာကိုမသိတဲ့သူတွေအတွေ့ကျွန်တော်ကမျှဝေပေးခဲ့ခြင်းပဲဖြစ်ပါတယ်ပေါ့နော် okay ထပ်ဆက်ပြီးတော့ကျွန်တော် expo ကိုသွားကြည့်အောင်expo မှာဘယ်သူတွေကနေပြီးတော့သူ့ကိုအဲ့လိုမျိုးတွေလှူထားကြရတယ်ဗျာဒါတော့ကျွန်တော် blue points ကိုရှာထားတာလေးပါအဲဒီမှာ 0.04 ဆိုကျွန်တော်ပြောတာလည်းမဟုတ်ပါဘူးဗောနော်ဒီမှာတချို့သောသူတွေကလည်းပဲ 0.04 ဆိုပြီးတော့ခံမှန်းထားတာလေးတွေရှိပါတယ်เนาะဟောခံမှန်းထားတာလေးရှိတယ်ဒီမှာတခြားသောသူတွေကလည်းဒီလိုပမာဏအထိခံမှန်းထားပါတယ် okay ဆိုတော့ဒီမှာလည်းပဲဈေးတွေရှိပါသေးတယ်ဗောနော်အဲ့တော့ဆဲရင်လည်းပဲသူတို့တွေကိုလည်းအတူတူဆဲကြပါလို့okay so tested ပြီးတော့က blue ရဲ့ official ကိုသွားကြည့်ကြည့်အောင်သူ blue ရဲ့ official က blue crypto ဆိုပြီးတော့ဖြစ်တယ်ပေါ့နော် blue crypto ဆိုတာသူ official လေးပါဟိုဒါလေးကိုနေလိုက်တဲ့အခါမှာအေးဝိုင်းလေနေတယ်အဲဒီမှာသူ blue ဆိုပြီးတော့ပေါ့နော်ဒီ gold mac လေးနဲ့ပြီးရင်အောက်က blue crypto ဆိုတာသူရဲ့ official လေးပါဒါလေးကိုနေလိုက်ပါဟိုတချို့သောဟာတွေဆိုလို့ရှိရင်ဒီ scam ဘယ်လိုပြောမလဲအတုတွေပေါ့နော်အတုတွေလည်းပဲရှိနိုင်တာဖြစ်တဲ့အတွက်ကြောင့်အဲ့လိုမျိုးတွေဖြစ်ပါတယ်သူကတော့ yoyo tap to m ဆိုပေမဲ့ပေါ့နော် tap to m gain ဆိုပေမဲ့တကယ် fan လောက်တာတော့ gain လို့အဲ gain မျိုးပဲပေါ့နော်ဆော့ပြီးတော့ကျွန်တော်လုံးလို့ရတယ်ဒါပေမဲ့သူ့ရဲ့အဓိကရည်ွယ်ချက်လို့ပြောလို့ရမှာပေါ့နော်သူ့ရဲ့အဓိက point of view ကဒီ with three wallet တကူသူကဖန်ဒီမှာနော်အဲ့တော့ဖန်ဒီမှာဖြစ်တယ်ဒါကတော့ကျွန်တော်ပြောတာတော့မဟုတ်ဘူးဒီမှာ blue.io ဆိုတဲ့ထဲဝင်ဝါကြည့်လိုက်အဲဒါဆိုလို့ရှိရင်ဒီ website လေးပွက်လာလိမ့်မယ် okay ဆိုတော့ဒီမှာတချင်ကြည့်အောင်အဲဒီမှာဆိုလို့ရှိရင် all in one app ဆိုပြီးတော့ crypto wallet တခုသူကဖန်ဒီမှာเนาะဒီ wallet တခုကိုသူကလဲပြီးတော့ဖန်ဒီမှာဖြစ်ပါတယ်အဲ့ဒီကမှာသူ့ကိုကရိုးရိုးကျွန်တော် Tokiba တို့လိုမျိုးတော့မဟုတ်ဘူးသူ့မှာ chain တွေမှာအများကြီးပဲ support ပေးတယ်ပေါ့เนาะ30ပို့တဲ့ chains တွေကိုသူက support ပေးတယ် chain ပေါင်း30ကျော်40 50 60 80အဲ့လိုမျိုးပြောတာပေါ့เนาะအဲ့လိုမျိုးတွေ support ပေးတယ် Solana ရှိတယ် Ethereum ရှိတယ် Binance ရှိတယ် Polygon ရှိတယ်methods တို့ setup ပြီးအများကြီးပဲရှိတယ်ပေါ့နော်ဒီအောက်တွေမှာလည်းပဲရှိတယ်အခုလက်ရှိလောလောဆယ်မှာတော့ Telegram chain တခုသာပဲရနေပါသေးတယ်ပေါ့နော်အဲ့တော့ကျွန်တော်ညွှန်ပြခဏလေးသူက all one crypto m ဆိုတော့ဒီတိုင်း CEX တော့ CEX တော့မဖြစ်တော့ဘူးပေါ့နော်ဒါပေမဲ့သူက DEX လောက်တော့ဖြစ်နိုင်တယ်သူရေးထားတာကျွန်တော် DEX လို့ကျွန်တော်ဒီမှာလည်းပဲမတွေ့ဘူးပေါ့နော်ဒါကြောင့်မို့ကျွန်တော်အဲ့လိုမျိုးရမ်းပြီးတော့ပြောလိုက်တာ။ဘာကြောင့်လဲဆိုတော့ဒီကောင်ကိုတွေ့သွားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော် DEX ဆိုပြီးတော့ခန့်မှန်းလိုက်တာပဲပေါ့နော်။
အဲဟုတ်တယ်ဒီမှာဒီမှာเนาะ decentralized exchange ဆိုပြီးတော့ဖြစ်တယ်အဲကျွန်တော်ထင်တာမှန်တယ်ဗောနော် decentralized exchange ဆိုပြီးတော့ဖြစ်တယ်ဒါကြောင့်မို့ရိုးရိုးဒီ Binance တို့ Bybit တို့ Bege တို့တွေနဲ့တော့တူမှာတော့မဟုတ်ဘူးဟိုကောင်တွေကတော့ CX ဟို exchange ဟာဘယ်လိုပြောမလဲ CX ဖြစ်တဲ့တွေကြောင့် centralized ရှိတယ်လीเนาะဒါတော့ DX ကျွန်တော်တို့ဒီ swap လုပ်ပြီးတော့ဒီကောင်တွေကိုဘာညာဝယ်လို့ရတယ်အဲဒီ Bege ရဲ့ with 3 wallet တို့လိုမျိုးသူကလုံးလို့ရတယ်ပေါ့ဗျာเนาะအဲ့လိုမျိုးပုံစံတင်ကိုသွားလို့ရတယ်ဟဲ့ဒီမှာ localize p2b trendy ဘာညာပေါ့เนาะ okay ဆိုတော့ဒီမှာပါလေဒါပါလေဒါက nft တင်တယ်เนาะ nft တွေကိုပါဆိုတော့ okay ဆိုတော့ဒီလိုမျိုးပုံစံတင်ကိုသူကသွားလို့တော့ရတယ်ဒါကတော့သူ့ရဲ့ blue အကြောင်းဘာညာပေါ့ကျွန်တော် export ကိုတစ်ချက်ပြတော့ဒါ export နေလိုက်မယ်Yeah, so security net ဆွဲပြီးတော့ကြည့်လိုက်တဲ့အခါမှာဒီမှာ3123ဆိုပြီးတော့ရေးထားတာလေးတွေရှိတယ်ပေါ့နော်အပြီးဝိုင်းဒီမှာ all at this car လဲ show be 4.06 ဟာဒါပါလေမသိနော်အဲ့တော့ဒါလေးတွေရှိတယ်ဟဲ့ဒီမှာဒီအဓိက point ကလာပြီအခု log ခဲ့တော့၄နိုင်ရေးခက်ကပါနော်ဒီ blue မြေ CEO ဖြစ်တဲ့နောင်မဲတော့ပါလေမသိဘူးထားပါတော့အဲ့တော့သူကနေပြီးတော့ပေါ့နော်ဒီBinance lamp ကနေပဲသူတို့ရဲ့ blue ကို invest လုပ်လိုက်တာ oh my god เนาะအဲ့တော့ဒီ invest လုပ်လိုက်တာဖြစ်တဲ့တွေ့ကြောင့်ခုနပြောသလိုဈေးကဝုန်းနေဆိုပြီးတော့တက်လာတယ်လို့တော့ထင်တာပဲပေါ့เนาะ pre market price ကိုပြောတာပါဒီတိုင်း holo market ကိုပြောတာမဟုတ်အဲ့ပြီးတော့ကသူမှနောက်ထပ်တစ်ယောက်ပေါ့เนาะဒီမှာသူကနေပြီးတော့လည်းပဲ rebooks အနေနဲ့ပြန်လဲပြီးတော့လုံထားခြင်းပဲဖြစ်ပါတယ်တော်တော်များများအကောင့်ကြီးတွေဒီမှာဆိုလို့ရှိရင်လည်းပဲရှိပါတယ်အဲ့တော့အကောင့်ကြီးတွေပေါ့နော်ဒီမှာဆိုလို့ရှိရင်တိတက်အကောင့်ကြီးတွေရှိပါတယ်ဒီအကောင့်ကြီးတွေကနေပြီးတော့လည်းပဲ retreat လုပ်ထားတာမျိုးတွေရှိတယ်ဒီမှာထက်ဆက်ပြီးတော့ပေါ့နော်အများကြီးပဲဒီမှာ Binance Lamp ကနေပြီးလုပ်ထားတာမျိုးတွေလည်းပဲရှိပါတယ်ဆိုတော့သေချာပေါက်ကကျွန်တော်တို့တကယ်ကြိတ်ရတော့မဲ့ဘယ်လိုပြောမလဲ project ကြီးလို့ဆိုလို့ရပါမယ်ပေါ့တော့ဒါပေမဲ့အ ਨੇ ပြပေါ်မူတည်ပြီးတော့ကကွာချားတာတော့ကွာချားသွားပါလိမ့်မယ်ဆိုတော့ဒီ video ကိုကြည့်တဲ့သူတွေအနေနဲ့ပေါ့နော်အဲ့တော့ tap2m ကျွန်တော်ဒီ project လေးတစ်ခုဒီ telegram မှာတိစောက်ထားတဲ့ tap2m mini app လေးတစ်ခုကိုတကယ်ရေးရလားမရေးရလားဆိုတာကို tracking လိုက်ခြင်းနဲ့ဆိုရင်အခုကျွန်တော်ပြောပြတဲ့လိုမျိုးပဲလိုက်ပြီးတော့လုပ်လိုက်လို့ရပါတယ်ပေါ့နော်နောက်တဲ့ project တွေထွက်တဲ့အခါမှာကျွန်တော် video ကိုစောက်စရာမလိုပါဘူးကိုယ့်ဘာသာကို share ဖွေပြီးတော့တွားရင်ရပါတယ်Okay เนาะဆိုတော့ဒီမှာတချို့တော့ဒီ follow by လဲ .x တို့เนาะ rocky rabbit တို့ဒီကောင်တွေကနေပြီးတော့လည်းပဲသူတို့တွေကို follow လုပ်ထားတာမျိုးလည်းပဲရှိပါတယ်။အဲဒီအောက်မှာဆိုရင်ဒီအောက်မှာဆိုလို့ရှိရင် Finto ရဲ့ founder တွေကိုပါ Finto ရဲ့ founder ကပေါ့เนาะသူတို့ရဲ့ဒီ blues ကို follow လုပ်ထားတာမျိုးလည်းရှိပါတယ်။အဲ့တော့အကောင့်ကြီးကြီးတွေကအကောင့်ကြီးကြီးကိုလုပ်ထားတယ်။အဲ့တော့မနေ့ကကြည့်တော့ဒီ million ကတိတ်တော့မများသေးဘူး။2 point လောက်လာမသိအဲ့လောက်ပဲရှင်ဒီနေ့ဆိုလို့ရှိရင်ဒီမှာ 4.2 million တော့ဖြစ်ကုန်ပြီတော်တော်တော်ကျန်းနေတာပေါ့နော်အဲ blue ကတော့အခုလက်ရှိမှာတော်တော်လေးကိုဟိုဘယ်လိုပြောမလဲရေပန်းစားနေတယ်လို့ပြောလို့ရပါမယ်ပေါ့နော်အဲ့တော့မြန်မာ crypto community မှာကလည်းပဲသူ့ထင်ငါဦး blue referral ကိုရဖို့အရေးကြိုးစားနေကြပါတယ်ဆိုတော့ okay ဆိုတော့ဒီ video လေးကတော့ဒီလောက်ပါပဲပေါ့နော်အဲ့တော့ကို blue ကိုမလောက်ရသေးဘူးဆိုရင်ကျွန်တော်ဒီ video ရဲ့ description မှာlink လေးကိုချထားပေးပါမယ်ဒီ link ကိုနှိပ်ပြီးတော့တွားလိုက်လို့ရပါတယ်ကျွန်တော်ရဲ့ referral ကနေတွားနေဆိုရင်တော့point တွေအပိုထပ်ပြီးတော့ရပါလိမ့်မယ်เนาะ okay ပါဆိုတော့နောက်တဲ့ video မှာတွေ့ပါမယ်ဒီလိုမျိုးလေးတွေကိုကစောက်ကြည့်ချင်တယ်ဆိုရင်တော့channel လေးကိုလည်း join ထားပါပေါ့เนาะ okay ပြီးသွားတော့ post တွေလည်းပဲတင်တဲ့အခါကျရင်တီးလို့ရအောင်ဆိုပြီးတော့notify bell လေးတို့ subscribe တွေမျိုးပေါ့เนาะကိုကအစီအပြေတယ်ဆိုလို့ရှိရင်လည်းပဲလုပ်ထားပါဆက်မပြေလည်းပဲကိစ္စတော့မရှိပါဘူး။ Okay ပါ။ဆိုတော့နောက်တဲ့ video မှာတွေ့ပါမယ်။အားလုံး thank you ပါ။